ောက်စီစဉ်လေးနေနဲ့မိမိမွေးနေ့အတွက်ဂုဏ်ပြုပခြင်းလေးပြုဆိုပေးပါရယ်ဆရာဦးဖုံးဓာတုကိုဖိတ်ခေါ်ပါရစေရှင်ဖတ်ချက်ဆိုရတဲ့ကောင်းမွန်တဲ့စိတ်ကူးရတဲ့ဖန်လေးပြောဟာတဟာအောင်ရတဲ့တခြင်းလေးတို့မိမိဆိုတာနဲ့အမေကိုဂုဏ်ပြုခွင့်ပြုပါခင်ဗျာကြံလုံးပြုံးစေအမေ